လုပ်ငန်းရှင်တော်တော်များများနဲ့နေရာတနေရာထဲမှာစုံရဖို့ဆိုတော့မဖြစ်နိုင်ဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဆရာဘာမှမပြောနေရင်တော့မှတင်ထောင်လာလိုက်တာနဲ့တကယ်တန်လဲတန်နေအကျိုးလေးရှိရပေါ့နော်အားလုံးမင်္ဂလာပါကျွန်တော်နာမည်ကစိုင်းမြတ်ပါအမရဲ့နာမည်ကတော့ဆွနူပန်ပေါ့နော်အဆွလို့လည်းခေါ်လို့ရပါတယ်ခင်ဗျကျွန်တော်တို့ကကြတော့ဒီ commercial လုပ်ငန်းတွေနဲ့အတူပေါ့နော်လုပ်ငန်းရှင်တွေရဲ့ကြော်ညာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ပေးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ရိုက်ကူးတင်ဆက်ပေးနေတဲ့ content creator တွေပဲဖြစ်ပါတယ်ရှင်ဘယ်လိုတည်ပြီးလာတတ်တာလဲဆိုတော့ကျွန်တော်တို့ရဲ့ကြော်ညာလုပ်ငန်းရှင်တွေအနေနဲ့သူတို့ဘယ်လိုပြောမလဲကျွန်တော်တို့ကြော်ညာပေးလိုက်ယုံတင်တာမကဒီအားကြော့ကွာသူတို့ပို့ပြီးတော့အောင်မြင်လာတယ်တိုးတက်လာတာတွေ့ရတော့ကျွန်တော်တို့လည်းဝမ်းသာတယ်အားလည်းအားကြရပေါ့နော်ဆိုတော့ကသူတို့လိုကိုရောဖြစ်ခွင့်ရနိုင်မလားပေါ့နော်သူတို့တွေရဲ့လမ်းပြမှုနဲ့အတူကြော်ညာတစ်ခုနဲ့တင်တော့တိုးတက်အောင်မြင်တာတော့လည်းမဟုတ်ဘူးလေနော်ဘယ်လိုအကြံဉာဏ်ကောင်းလေးပြက်ပို့ပြီးတော့ရနိုင်မလဲဆိုပြီးတော့ market leader နဲ့ပတ်သက်ပြီးတော့လာပြီးတော့တက်ဖြစ်တာရပါရဲ့အဓိကတော့ဆရာကိုယ်တိုင်ပြောတဲ့စကားလုံးတွေကပေါ့နော်တေချာနားထောင်ကြည့်မယ်ဆိုရင်တခွန်းမကြံအကုန်လုံးကတန်ဖိုးရှိရလို့ခံစားရရပေါ့နော်ဘာလို့လဲဆိုတော့ဒီလုပ်ငန်းတွင်တာမကပဲနဲ့ကျွန်တော်တို့ရိုက်ကူးရေးလုပ်တဲ့နေရာမှာတွေရောပြီးသွားရင်ကို team ကိုဘယ်လိုဥဆောင်ရမယ်ဆိုတာတွေရောပတ်သက်ပြီးတော့ပေါ့နော်အများကြီးတင်ယူရပါရဲ့ခင်ဗျဟုတ်တန်တယ်လို့ခံစားရတယ်ဘာကြောင့်လဲဆိုတော့အစွတ်တို့မျောလင့်ထားတာထက်ကိုမှအခုဆရာရဲ့စကလုံးတလုံးချင်းစီတိုင်းအကြောင်းမို့လို့လဲကိုကပေါ့နော်ဘယ်လိုပြောမလဲမလုတ်တဲ့အရာကိုမလုတ်မိအောင်ကိုယ့်ရဲ့ပါဝါကဘာလဲဆိုတာကိုလည်းပို့ပြီးမှတိတာမြင်တာလာတယ်ဆိုတော့ကိုယ့်ရဲ့လမ်းကြောင်းကဘယ်ရလဲဆိုတာပို့ပြီးမှတိလာတာဖြစ်တဲ့အတွက်ကြောင့်လို့ဒီရဲ့တင်တန်းကျေး30ကတော့တော်တော်လေးကိုတန်တယ်လို့ခံစားရပါတယ်ရှင်ဒီစီးပွားရေးနဲ့ပတ်သက်ပြီးမှလည်း knowledge လေးတွေလည်းတော်တော်များများလေးတိခွင့်ရတော့အရန်ကိုလည်းဝမ်းသာပါတယ်လို့ပြင်ဆင်ရမယ့်အရာတွေ prepare လုပ်ရမယ့်အရာတွေလည်းအများကြီးကိုမှလေ့လာတင်ယူရပါတယ်လို့ဘယ်လိုပြောရမလဲအခုဒီမှာပေါ့နော်အဓိကတော့ဆရာရဲ့တင်တန်းလာ join တာကတက်တင်နေဆိုတာထက်လုပ်ငန်းရှင်တော်တော်များများနဲ့နေရာတနေရာထဲမှာစုံရဖို့ဆိုတော့မဖြစ်နိုင်ဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဆရာဘာမှမပြောနေရင်တော့မှတင်တန်းလာလိုက်တာနဲ့တကယ်တန်လဲတန်နေအကျိုးလေးရှိရပေါ့နော်လုပ်ငန်းရှင်တွေအားလုံးနဲ့တွေ့ဆုံခွင့်ရတယ်ပြီးရင်တယောက်နဲ့တယောက်experience ပေါ့အဲ့လိုပြန်ပြီးတော့ share ခွင့်ရဆိုတော့လေတော်တော်လေးအဆင်ပြေအဲကြောင့်မလို့လာတက်ဖို့အတွက်လည်းကျွန်တော်တို့အနေနဲ့တိုက်တွန်းလို့ပါတယ်ဟုတ်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ခင်ဗျာအားလုံးပဲကြိုရှင်တော့နေ့ကိုပိုင်ဆိုင်နိုင်ပါစေခင်ဗျာ